ကျန်တဲ့တော်စင်များသည်ဆွေမျိုးသားချင်းတွေများရင်များသလောက်ချစ်ခင်မှုတွေမများဘူးလားများပါဗျာမိသားစုများရင်လည်းများသလောက်ကိုရပ်ပန်နောက်ဖွဲ့မှုတွေမများဘူးလားများပါဗျာအဲ့လိုများတဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့လွတ်ရလွတ်ချောင်းသာသနာတွင်နဲ့စုံကိုက်မှာတရားကောင်းတွေနားကျင်ပါတယ်တရားတွေအားထုတ်ခြင်းပါတယ်ကိုကိုကိုလိုမျိုးအောင်စူးစမ်းခြင်းပါတယ်ဆိုပြင်တဲ့တာလီကမတော်ပါနဲ့ဆိုရင်နေရာပြန်တယ်တမိလီက
ခင်ရင်ကြောက်စရာကောင်းတယ်ဗော။ယနေ့ဘုရားရှင်ကိုတော်မြတ်ကြီးကအချစ်ကိုတတ်မခိုင်ဘူးလား။ယနေ့တော်စင်မြတ်ကအချစ်ကိုတတ်လားဆက်နေလား ပြောင်းမြန်နေဖြစ်နေတယ်အဲ့ဒါဘာကြောင့်လဲမေးတော့ဘယ်နေရာမလှလို့စိတ်မလှလို့ဖြစ်နေတာဟာဒီချစ်ချင်းကိုဖြတ်ချင်းနေဆိုတာကတော်စင်မြတ်ကိုမိသားစုကနေရုံထွက်ခိုင်းတာမဟုတ်ပါမိသားစုနဲ့ခွဲခွာပြီးနေခိုင်းတာမဟုတ်ပါယနေ့ကိုယ်စိတ်လေးကိုပြန်တရီထားလိုက်အခုလိုတရားတွေလာပြီးတော့နှလုံးသွင်းလို့ဝိပဿနာဉာဏ်လေးနဲ့ခန္ဓာရဲ့ရှုွက်တွေကိုတဆိုင်မမတိအောင်ကြိုးစားတဲ့အခါမှာရုပ်နဲ့နံလေးတိကြိုက်တိကြိုက်လေးမှာသာတရိယလားမရပါဘူးသမိတရိယသလားမရပါဘူးအိုးရုပ်နံဓမ္မလေးတွေဖြစ်ချင်းပြက်ချင်းလေးကိုအရှုညာနဲ့လိုက်ပါဖြစ်ပြက်နဲ့မဲ့ကြိုက်တဲ့အချိန်ကမှမိသားစုကိုတရိယသလားမရပါဘူးအဲ့ဒီအချိန်ဘာပြက်နေအချစ်ပြက်နေတယ်ဘာပြက်နေလဲအဲ့ဒီပြက်တဲ့အချိန်လေးတွေဘယ်နေရာလှလို့ကတံဖို့မရှိဘူးလားရှိလားဒါလို့ဆိုရင်ကိုယ့်ရဲ့တန်တန်မှာအဲ့ဒါလိုဖြစ်ပြနေမယ်ကြိုက်တဲ့အခါမှာမောဟကိုလည်းပယ်တတ်ထားတယ်လောဘကိုလည်းလာကွယ်မပေးဒေါသကိုလည်းငြိမ့်စေတဲ့အတွက်ကြောင့်မလို့အဲ့ဒီပုဂ္ဂိုလ်ရဲ့တန်တန်မှာလောဘဒေါသမောဟရှိသလားရှိပါဘူးလောဘဒေါသမောဟမရှိလို့ကိလေသာကိုပယ်နိုင်ရင်တခြားလားနိဗ္ဗာန်လားအိုးတရားမင်းချမ်းမှာယသည့်တောင်းစုချွေတယ်ဆိုတာဇလန်းနဲ့မျိုးပုံမဟုတ်ဘူးဟေနိဗ္ဗာန်ရောက်အောင်ပို့ပေးတဲ့တရားမှန်ရဲ့လားမှန်ပါဘူးဇလန်းမျိုးရတာလားစားကောင်းလေးပေါ်မှာအာယုံပြုတ်နေတာဟုတ်သလားဟုတ်ပါဘူးခန္ဓာရဲ့ညံလဲလိုက်စမ်းပါခန္ဓာရဲ့ညံလဲလိုက်ရင်ကိုယ်တန်တန်ဝိပဿနာညံလေးနဲ့အခုလိုပြောနေတဲ့ခိုက်တံလေးကိုနှလုံးသွင်းလိုက်ရင်အရှိနေတဲ့ခိုက်တာကမောဟကိုပယ်ပြီးသားလောဘဒေါသမလာအောင်တားပြီးသားဆိုတော့တစ်ချက်ရှုရင်တစ်ချက်မငြိမ်းသွားဘူးလားမရှိပါဘူးဘယ်နေရာလှရင်တန်ဖို့မရှိဘူးလားရှိလားအဲ့လိုဆိုရင်လောဘမဖြစ်အောင်လှုပ်ပေးစမ်းပါဒေါသမဖြစ်အောင်လှုပ်ပေးစမ်းပါချစ်ခင်ရင်းမရှိအောင်လှုပ်ပေးစမ်းပါဆိုတာဒီဘယ်ယောက်ျောင်းတရားမိမယောက်ျောင်းတရားပါဗျာ။ဩသဘောပေါက်သွားပြီ။အဲ့ဒါလို့ဆိုတော့တန်ဖို့ရှိတဲ့တရားတစ်လုံးပိုင်သွားပြီပေါ့နော်။ဒီမာရင်တရားမင်းကဩအသိရတိကတောင်းလိုက်တဲ့စုတွေကသိကောင်းနေပါလားတန်ဖို့သိရှိတာပဲ။ထပ်ပြီးတော့ကြားကျင်လွန်းလွန်းမှာတောင်းစမ်းပါအောင်။ပေးနိုင်လားမေးတော့။မပေးနိုင်ရှာဘူး။ဒါပေမဲ့သူကတောင်းပြန်တဲ့များသောအဖြစ်ကတယောက်တူးကနေပြီးတော့ပေးရင်အနှဲငယ်ဖြစ်ဖြစ်ယူလိုက်ပါ။ဘာဖြစ်လို့လဲမေးရင်မင်္ဂလာရှိအောင်လို့မယူရင်အမင်္ဂလာဖြစ်တယ်တဲ့နော်။ဒါကြောင့်မလို့မင်္ဂလာရှိအောင်လို့တောင်းဆိုတော့လည်းမပေးနိုင်မှန်းသိရသားနဲ့တောင်းရတာဒီမင်္ဂလာရှိအောင်လို့တောင်းရပါသည်။အတင်တရားမင်းနဲ့အတင်တရားမင်းကတောင်းဆိုလို့ကျွန်ုပ်တောင်းပါမယ်။ကျွန်ုပ်ဒီဟောဒီတော်တဲ့မှာတပါးတဲ့နေပြီးတော့တရားတွေကိုကျင့်ညာကြိုးစားအားထုတ်နေရတာဖြစ်တဲ့အတွက်ယောဂါတွေနှိပ်စက်ရင်အာမထုတ်နိုင်ပါဒါကြောင့်ယောဂါကင်းအောင်လှုပ်ပေးစမ်းပါဘာကင်းအောင်ယောဂါကင်းအောင်လှုပ်ပေးစမ်းပါဆိုတော့တရားမင်းကယောဂါတွေကင်းစေတည်းကင်းသွားရောလားကင်းပါဘူးဗျလောကပြောနေတဲ့ယောဂါတွေနဲ့အခုဖယားကဟောပေးတဲ့ယောဂါသိချာကြည့်ရောဂါရောဂါဆိုတာကရောဂါနဲ့ဝေဒနာလို့သူတော်စင်များတွဲမသုံးဘူးလားရောဂါဝေဒနာပြောလိုက်ပါရောဂဝေဒနာပါဠိစကားနှစ်ခုကိုတွဲသုံးထားတဲ့မြန်မာလူရောဂဆိုတာကပါဠိစကားတစ်ခုဝေဒနာဆိုတာကပါဠိစကားတစ်ခုအဲ့ဒီနှစ်ခုကိုတွဲသုံးပြီးတော့မြန်မာလူတွင်ကြအောင်ပြောနေကြတယ်အခုရောဂဆိုတာလေးကိုသိအောင်ပြောရင်ရုတ်စတိတိရောဂောရုတ်စတိနာတကျင်တကြိုက်တခေတဤဣတိတသမထို့ကြောင့်ရောဂောရောဂမြည်ဤယောဂယောဂဆိုတာဟောဒီတကောလုံးတကောင်လုံးမှာနာတတ်တဲ့သဘောကျင်တတ်တဲ့သဘောအောင့်တတ်တဲ့သဘောမူတတ်တဲ့သဘောကြိုက်တတ်ခဲတတ်တဲ့သဘောရတတ်ရန်တတ်တဲ့သဘောဒီပါတဲ့တော့ယောဂပါဗျာ။ဒါမြင်တကောလုံးတကောင်လုံးမှာနာတယ်ကျင်တယ်ကြိုက်တယ်ခဲတယ်စူးတယ်အောင့်တယ်တုံတယ်ခုံတယ်ဆိုတာအမြင်မပြတ်နေရာယူပြီးမပေါ်ဘူးလား။ဟုတ်ပါရဲ့ဗျာ။နှိမ့်ဆက်မှုကမရှိဘူးလား။ရှိပါရဲ့ဗျာ။အဲ့ဒါဘာတွေနှိမ့်ဆက်နေတာ?ယောဂနှိမ့်ဆက်တာ။ဒါကြောင့်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကအေးကျမ်းမာရဲ့လားလို့မေးရင်ကျမ်းမာတယ်လို့ဖြေရင်လူမိုက်လို့ဟောသည်ယနေ့တယောက်နဲ့တယောက်မမေးဘူးလားမေးပါဗျာနေကောင်းလားဟေ့ဆိုကောင်းတယ်ကွာတောင်းတောင်းမြည်ပဲမလုပ်ဘူးလားလုပ်လား
အဲ့ဒါအမိုက်တကအမိုက်ဆုံးနောက်တကဖြေဦးမလားဖြေတော့နေကောင်းလားမေးရင်အကြောင်းအကျိုးပေါ့နော်အကြောင်းအကျိုးပဲရှိတာပဲယနေ့တော်စင်များကအဲ့လိုမျိုးပြောပြီဆိုရင်ယောဂကင်းတဲ့ချိန်တစ်ချိန်မှမရှိဘူးအမြဲမပြတ်မနစ်ဆက်လာနေဆက်နေလားနေဆက်ပါဒါကြောင့်မလို့ယောဂကင်းအောင်တရားမင်းလှုပ်ပေးလို့မရပါဝေဒနာဆိုတာကဝေဒယတိတိဝေဒနာဝေဒယတိခံစားတတ်ဤဣဒ္ဓမထို့ကြောင့်ဝေဒနာဝေဒနာမြည်ဤခံစားတတ်တဲ့သဘောလေးကဝေဒနာဒါမြင်ယောဂဝေဒနာလို့တရုတ်ကွဲသွားပြီလားယောဂကကိုမနာရာကျင်တာခိုက်တာခဲတာဝေဒနာကစိတ်မှာခံစားတဲ့သဘောခံစားတာရဲ့ဖောက်ပြန်တာရဲ့ဒါနှစ်ခုပဲရှိပါတယ်အခုကိုပေါ်မှာဖောက်ပြန်နှိမ့်ဆက်မှုကအိတ်နေလဲနှိမ့်ဆက်တာပဲတွားနေလဲနှိမ့်ဆက်တာပဲထိုင်နေလဲနှိမ့်ဆက်တာဘယ်အချိန်မနှိမ့်ဆက်တဲ့အချိန်ရှိတော့ရှိပါဘူးဒါမြင်ယောဂတွေကင်းအောင်လှုပ်ပေးစမ်းမှဆိုတာဒီယောဂကင်းတဲ့အချိန်ဒီဟောဒီခန္ဓာမရှိတဲ့အချိန်ဘာမရှိတဲ့အချိန်ခန္ဓာရှိရင်ဘာရှိမဲယောဂကင်းတဲ့အချိန်ဘာမရှိတာခန္ဓာမရှိရင်တခြားလားနိဗ္ဗာန်လားနိဗ္ဗာန်ပါဒါနိဗ္ဗာန်မှာခန္ဓာမရှိတော့ဘူးမှန်ရဲ့လားမှန်ပါဟုတ်ဒါဆိုယောဂမရှိအောင်လှုပ်ပေးစမ်းမှဆိုတာလေဒီတလုံးလေးကဘာပြတာလဲပြီးတော့နိဗ္ဗာန်ရောက်အောင်လမ်းပြသည်ဘာရောက်အောင်နိဗ္ဗာန်ရောက်အောင်ဒါမြင့်ယောဂကင်းတဲ့နေရာကိုရောက်ချင်တယ်ဆိုဘယ်နေရာလှောက်အောင်လှုပ်စိတ်ကင်းအောင်အေးကိုယ်စိတ်လေးမှာဝိပဿနာဉာဏ်လေးနဲ့အရှိတရားပေါ်မှာတတိထားလို့မောဟကိုပယ်တတ်နိုင်တဲ့ဝိဇာဉာဏ်လေးကိုတန်တန်ကဲရင်အမောဟပညာလေးနေရာယူရင်လောဘလည်းမတိုးနိုင်ဘူးဒေါသလည်းမလာနိုင်ဘူးဆိုတော့အပြစ်ကင်းစင်တဲ့စိတ်အလှလေးကယနေ့နိဗ္ဗာန်ရောက်သည့်တန်အောင်ယောဂကင်းတဲ့နေရာမပေါ်ဘူးလားပေါ့မလားဟုတ်ပါဘူး။ဒါမြင်ယောဂကင်းကျင်ရင်လည်းဘာလောက်အောင်လှုပ်ကြမယ်။ကဲတနေ့တနေ့ပြင်နေတဲ့အလှကစိတ်ထဲမှာအမြဲတမ်းအယုတ်ဆိုးကြီးတန်ပြီးတော့အပယ်လေးပါးကိုဆွဲချနေတဲ့အတွက်ကြောင့်မလို့တတိထားဖို့မသင့်ဘူးလား။နောက်နေ့ရစပြီးတော့ဗာလှအောင်ပြင်မယ်အဲ့ဒါနဲ့တရားမင်းကတိတ်တဘောကြသွားပြန်သည်အသင်ရသေးတဲ့အသင်ရသေးတောင်းတဲ့ဆုတွေကထိတ်တန်းကြအောင်ကောင်းလွန်လာပါတယ်ဒါအကြောင်းမလို့ထတ်တောင်းစမ်းပါအောင်ပေးနိုင်လားမေးတော့မပေးနိုင်ရှာဘူးဒါပေမဲ့သူကအာရချင်းနူးဝမ်းမြောက်နေတယ်လေအသင်တရားမင်းနဲ့အသင်တရားမင်းကတောင်းဆိုလို့ကျွန်ုပ်တောင်းပါမယ်ကျွန်ုပ်ဒီဟောဒီတက်တန်းလေးရှင်စဉ်ကာလမှာကိုယ်နဲ့ပြုတဲ့ကိုအမူအရာကာယကံတွေအပြစ်မဖြစ်ခြင်းမှာနှုတ်နဲ့ပြောတဲ့ဝစီကံအပြုမှုတွေမှာဝစီကံအပြစ်မဖြစ်ခြင်းမှာစိတ်နဲ့ကြံတဲ့အကြံစီတွေမှာလည်းပဲမနောကံအပြစ်မဖြစ်ခြင်းမှာကာယကံအပြစ်တွေမဖြစ်အောင်ဝစီကံအပြစ်တွေမဖြစ်အောင်မနောကံအပြစ်တွေမဖြစ်အောင်လှုပ်ပေးစမ်းပါတရားမင်းကိုမတောင်းဆိုဘူးလားကာယကံအပြစ်တွေမဖြစ်အောင်ဝစီကံအပြစ်တွေမဖြစ်အောင်မနောကံအပြစ်တွေမဖြစ်အောင်လှုပ်ပေးစမ်းပါလို့တောင်းဆိုလိုက်ပြီအဲ့ဒီအချိန်ကမှတရားမင်ကကာယကံဝစီကံမနောကံအပြစ်တွေကင်းစေတည်းလို့စုပေးလို့မရပါဘူးယနေ့တနေ့တနေ့ကိုယ့်ရဲ့လှုပ်ရှားနေတဲ့နေထွက်ကနေဝင်ကိုယ်ကိုအရင်တည်ပြီးတော့ရှားပွေလှုပ်ကင်ပြီးတော့နေဖို့စားဖို့ဝတ်ဖို့ကြိုးစားနေကြတဲ့တော်စင်တွေပြန်ပြီးချီစမ်းပါကာယကံမှာလောဘဒေါသမောဟအုပ်ချုပ်တဲ့ကာယကံနေကြီးပဲနော်ဝစီကံကလည်းလောဘဒေါသမောဟအုပ်ချုပ်တဲ့ဝစီကံနေမနောကံကလည်းတနေ့တနေ့လောဘအကြောင်းဒေါသအကြောင်းမောဟအကြောင်းဒါတွေနဲ့သာကြံစည်ပြီးအချိန်တွေကိုကုန်ခဲ့တဲ့အတွက်ကြောင့်မလို့လောဘဒေါသမောဟတွေမကြီးထွားဘူးလားကြီးထွားပါကြီးထွားရင်ကာယကံဝစီကံမနောကံကနေ့စဉ်နေ့စဉ်အပြစ်ရှိမရှိရှိပါဘူးဩကာယကံဘာကြောင့်အပြစ်ရှိလောဘဒေါသမောဟရှိလို့ဝစီကံမနောကံတွေဘာကြောင့်အပြစ်ရှိတနည်းပြောရင်ဘာမလှလို့သဘောပေါက်သွားပြီဒါဆိုကာယကံအပြစ်တွေမဖြစ်အောင်ဝတိကံအပြစ်တွေမဖြစ်အောင်မနောကံအပြစ်တွေမဖြစ်အောင်မိမိတို့ရဲ့တန်တမအခုလိုခန္ဓာလေးညံဆိုင်ပြီးတော့နှာခေါင်းနာသီးဝလေးမှာအာယုံလေးဆိုင်လို့လေလေးဆူသွင်းလိုက်တယ်လေလေးဆူထုတ်လိုက်တယ်လေချောင်းနောက်လည်းမလိုက်နဲ့လေကြီးကိုလည်းမကြည့်နဲ့အစာအဆုံးကိုလည်းရှုစရာမလိုပါနှာခေါင်းကြီးကိုပုံတရံကြီးနဲ့ကြည်တာလားဆိုတော့လည်းမဟုတ်ပါအဲ့ဒီနေရာမှာရှူသွင်းလိုက်လို့အကြောင်းတိုက်ဆိုင်တဲ့အခါမှာတိုးတယ်အေးတယ်ဖောက်ပြန်တဲ့အရှုခံပစ္စုပန်အကြောင်းဆုံးတော့မပြဘူးလားပြလားအဲ့ဒီပြတဲ့တရားလေးတွေနှာခေါင်းလိုပုံတရံပါလားမဟုတ်ပါဘူးလေကြီးလိုလည်းပဲအရေးအစင်းအဖြူကြီးတွေနဲ့ရှိသလားမရှိပါဘူးကဲမိမိတို့ရဲ့တန်တန်မှာတကယ်ထင်ရှားရှိတဲ့တရားလေးကိုတကယ်ပြလာလို့သိပြီဆိုရင်တို့ပြ၊ကင်ပြ၊ယူပြလို့မရ၊မျက်လုံးနဲ့လည်းမြင်လို့မရတဲ့အရာတိုးသဘောလေးကိုအာယုံညွှတ်ရင်သိခွင့်မရှိဘူးလား။ဉာဏ်လေးရှင်လိုက်မယ်ဆိုရင်တိုးတာလေးကပေါ်တဲ့နေရာမှာပဲတပြက်တည်းပြက်တာကမမြင်ရဘူးလား။အဲ့ဒီသဘောလေးကိုသာသိအောင်ကြည့်ရင်အ
အရှိနဲ့အတိကြိုက်တဲ့အချိန်မှာလောဘ